နာဂတ်ကာလဖြစ်တဲ့26ရာစုမှာကမ္ဘာကြီးကဘလို့မှနေလို့မရအောင်ပျက်စီးသွားပါတော့တယ်။လူသားတွေလည်းအာကာသနဲ့တက်ခါနေထိုင်ဖို့ဂျိုအစ်စ်တွေလိုက်ရှာပြီးဆိုလာစနစ်ထဲမျောပါသွားတယ်။နေစရာတွေ့တယ်ဆိုရင်တော့လူသားတွေနေထိုင်ဖို့အချိန်10နှစ်လောက်ပြင်ဆင်ရပါတယ်။အဲ့လိုမျိုးတကွဲတပြားဖြစ်နေတဲ့လူစုကိုလွတ်တော်အဖွဲ့အစည်းတစ်ခုကအင်အားသုံးတိုက်ခိုက်ပြီးတော့ထိန်းချုပ်ထားခဲ့တာပါ။အာကာသဂျိုတစ်ခုရဲ့တနေရာမှာတော့ River ဆိုတဲ့ကောင်မလေးတစ်ယောက်ကစတင်ကြားနေပါတယ်။အတန်းထဲမှာဆရာတွေမသိစေချင်တဲ့အရာတွေကိုသိနေတဲ့ထူးခြားမိန်းကလေးတစ်ယောက်ပါ။ဒီတစ်ခါလဲဆရာမကိုတိုင်ပတ်စေတဲ့မိကွန်းတွေကိုမေးခဲ့ပြန်ပါတယ်။တကယ်တော့စာသင်နေတဲ့အဖြစ်ပြက်ဟာအိမ်မက်မနေတာသာဖြစ်ပြီးတော့တကယ် River ရဲ့ခန္ဓာကိုယ်အစ်စ်ကတော့စမ်းသပ်ခံနေရောက်နေခဲ့ပါတယ်။သူဟာအင်မတန်ထူးခြားတဲ့တရေစိမ့်နဲ့မွေးဖွားလာသူဖြစ်ပြီးသူမရဲ့အကြောင်းကိုအသေးချာသိကြလို့အခုလိုဖန်ဆီးချုံနောက်ကလေ့လာနေတာပါ။ဒီနေ့မှာတော့သူမစီကိုအကောဖြစ်သူကိုတိုင်ရုပ်ဖြက်ခါရောက်လာပြီးလာခဲ့တင်ခဲ့ပါတယ်။ပထမတော့ကောင်မလေးလည်းဆေးအရှင်ကြောင့်သူ့အကိုကိုမမှတ်မိပေမဲ့ဆေးပြေသွားချိန်မှာမှတ်မိသွားပြီးတော့သူ့အကိုခေါ်ရနောက်ကိုလိုက်လာခဲ့တယ်။River တယောက်အဖမ်းခံနေရတာကနေအကိုဆိုင်မွန်လာကဲသွားတယ်ဆိုတဲ့တရင်ဟာအစိုးရစီချက်ချင်းရောက်သွားခဲ့ပါတယ်။ဒီမှုကိုကင်တွဲဖို့ Oliver ဆိုတဲ့စွန်လောက်တယောက်ကိုလွတ်လိုက်တယ်။ Oliver ကဘယ်ရာကိုမဆိုသွေးအေးအေးနဲ့ဖြည့်ရှင်းတတ်သူဖြစ်ပြီးအခုတစ်ခေါက်လဲ River လွတ်မြောက်သွားမှုမှာပါဝင်ခဲ့သူတွေကိုတပ်ပစ်လိုက်ပြန်ပါတယ်။ဒီချိန်စွမ်းအရှင်ဖြစ်သူ River ကတော့အကိုဖြစ်သူငှားလာခဲ့တဲ့ယင်ကြီးပုံမှာလိုက်ပါသွားပြီးအာကာသနဲ့ရောက်နေခဲ့ပါပြီ။အဲ့ဒီယင်ကိုထိန်းချုပ်မောင်းနှင်နေသူကတော့ Melcon ဆိုတဲ့လူယင်ကတယောက်ပါ။သူတို့ယင်ကြီးကအာကာသနဲ့ပြန်နေရင်းနဲ့လမ်းခုလက်မှာပျက်စီးသွားခဲ့ပြီးပောက်ကွယ်မှုဖြစ်ကန်တဲ့အခြေအနေကိုကြုံရပါတယ်။ဒီနောက်မှာတော့ယင်ပြင်စင်စရိတ်ရအောင်မဲလ်ကွန်ကလမ်းမှာတွေ့တဲ့နေရာမှာဓမြတိုက်ဖို့ကြိုးစားပါတယ်။ဒီလိုဓမြတိုက်တော့မယ်ဆိုတာကို River ကကြိုသိနေခဲ့ပြီးလမ်းမှာအချားမြင်ရအောင်သူမကိုပါတခါတည်းခေါ်သွားတော့တယ်။တကယ်ဓမြတိုက်တော့လည်းငွေတွေလုနေချိန်မှာပဲ River တယောက်အနေရတစ်ခုခုကြုံလာရင်ဖြစ်တတ်တဲ့အတိုင်းမူးမိတ်လဲကျသွားခဲ့တယ်။ဒီချိန်ကျမှမဲကွန်တို့အုပ်စုလည်းသူတို့စီလူသားစားအဆောင်တွေလာနေပြီဆိုတာသတိရသွားပြီးပြန်ထွက်လာခဲ့ပါတယ်။အပြင်ဘက်မှာတော့သူတို့ကိုချိန်မဲ့အဆောင်အုပ်စုကအသင့်ရောက်နေခဲ့ပြီးမဲကွန်လည်းသူတို့နဲ့ရှင်တိုက်ခါပြေးရပါတယ်။နောက်ဆုံးတော့ရှင်ဘောကိုပြန်ရောက်သွားခဲ့ပေမဲ့သူညီမဖြစ်သူကိုဒီလိုအန္တရာယ်များတဲ့နေရာကိုခေါ်သွားလို့ဆိုင်မွန်ကမကြေနပ်နိုင်ပါဘူး။မဲကွန်ကလည်းရှေ့လာမဲ့နားရဲကြရင်ပိုင်ဆိုင်သမျှအကုန်ခွဲပြီးကိုလန်းကိုဆက်ကြမယ်။မင်းလည်းငါရင်ဘောကနေဆင်းသွားလို့သဘောတူညီလိုက်တယ်။တကယ်တမ်းခွဲဝေရေလောက်ကြာချိန်မှာ River က TV ကိုငေးကြည့်နေရင်းနဲ့ channel တွေကငွေခွဲနေကြပါတယ်။သူမက TV ကြည့်နေရင်းနဲ့စိတ်က TV ထဲဝင်သွားကအပြင်ဘက်မှာတော့ဘေးနားကရှိရှိသမျှလူတွေအကုန်လုံးကိုတိုက်ခိုက်နေခဲ့ပါပြီ။ယောက်ျားမိတ်မမကျန်အကုန်လုံးကိုတိုက်ခိုက်ခဲ့ပြီး Melcon နဲ့မျက်နှာချင်းဆိုင်ပစ်ကြခတ်ကြတော့မဲ့အချိန်မှာ Simon ရောက်လာခဲ့ပါတယ်။အကိုကြီးကပါဇက်ကနေကာတာတပုတ်ရွတ်လိုက်ချိန်မှာ River သတိပြန်မေ့မျောသွားပြီးအိပ်ပျော်သွားခဲ့လို့အကုန်လုံးအသက်ဘေးကလွတ်သွားခဲ့ပါတယ်။ဒီနောက်မှာတော့အဖွဲ့သားတွေအကုန်လုံး River ကိုလက်ထိတ်ခတ်ကာအခန်းထဲတော့ပိတ်ထားလိုက်ပြီး Simon စီကထိန်းချုပ်ကာတာတောင်းပါတော့တယ်။ Simon ကိုယ်တိုင်လည်းသူညီမကိုတခြားသူတွေကြားကဝင်ပြီးထိန်းချုပ်မှာမလိုလားတာနဲ့မပေးဘူးလို့ခံညင်းလိုက်တာကြောင့်ပြဿနာတွေတက်သွားပါတယ်။ဒီနောက်မှာသူတို့အာဂါသယင်ကြီးဟာတစ်ချိန်လုံးကကျင်လည်ခဲ့ပူးတဲ့ဂျိုးတစ်ခုစီရောက်သွားခဲ့တယ်။အဲ့ဒီနေရာကအရင်ကတော့အပေါင်းဖော်ရင်းနဲ့ပျော်စရာနေရာတစ်ခုဖြစ်ခဲ့ပေမဲ့အခုချိန်မှာတော့အရာရာပျက်စီးနေခဲ့ပါပြီ။အဲဒီဆွန်ပြဂျိုမာမဲလ်ကွန်ကသူနဲ့ညီဆွန်ခဲ့ပူးတဲ့အမျိုးသမီးတစ်ယောက်နဲ့စကားပြောခဲ့တယ်။အမ်မာဆိုတဲ့ကောင်မလေးကရုပ်တံကနေသူ့ကိုလာတွေ့ဖို့ဖိတ်တာနဲ့မဲလ်ကွန်လည်းမင်းကလေးလိုဟန်ဆောင်ပြီးသွားတွေ့ခဲ့ပါတယ်။သူတို့နှစ်ယောက်တွေ့ချိန်မှာအခန်းထဲကိုအိုလီဗာဝင်လာခဲ့ပါတော့တယ်။သူက River ဆိုတဲ့ကောင်မလေးကိုသူ့လက်ထဲအသာတကြီးပြန်အပ်ဖို့ပြောခဲ့ပြီးတော့တကယ်လို့အခက်ရင်တန်ရတန်ကြီးကိုစုလက်အနေနဲ့ပြန်ပေးမယ်လို့ကန့်လန့်ခဲ့တယ်။ကန့်လန့်မှုကအဲ့ဒီနေရာမှာလည်းပြက်ပြဲသွားခဲ့ပြီးအချင်းချင်းထိုးနှက်ခဲ့ကြပြီးနောက်ဆုံးမှာတော့မဲလ်ကွန်နဲ့အမ်မာတို့နှစ်ယောက်ကအဲ့ဒီနေရာကနေထွက်ပြေးနိုင်ခဲ့ကြပါတယ်။ဒီချိန်မှာအာကာသယင်တဲ့ကလူတစ်ယောက်ကအခုကိစ္စတွေအကုန်လုံးက River ဆိုတဲ့ကောင်မလေးကြောင့်ဖြစ်တာဆိုပြီးတောပွားလာခဲ့တယ်။တသက်လုံးငင်းငင်းငန်းနေလာခဲ့တာအခုမှပြတ်သက်မီးလောင်နေဆိုပြီးတော့ကောင်မလေးကိုရှင်းထုတ်ဖို့စ조사ခဲ့ပေမဲ့ River ကသူ့ကိုလာတက်တော့မယ်ဆိုတာကြိုသိနေလို့ပုံရှောင်လိုက်ပါတယ်။လိုက်ရှာနေချိန်မှာပဲအဲ့လူရဲ့တနက်ကကြီးတစ်ချက်ထွက်သွားလို့အကုန်လုံး River အခန်းကိုရောက်လာခဲ့ပါတယ်။အကိုဖြစ်သူဆိုင်မွန်လည်းရောက်လာခဲ့ပြီးတကားဖွင့်လိုက်ချိန်မှာ River ကဖွင့်ပေးလိုက်ပြီးတော့ကွန်ပျူတာတစ်ခုရှေ့ချက်ချင်းသွားပါတော့တယ်။ကွန်ပျူတာပေါ်မှာအာကာသဂျိုရဲ့တီနီယာကိုလိုက်ရှာခဲ့ပြီး River ကပါဇက်ကနေလည်းမရင်ဒါဂျိုကိုသွားမယ်လို့ပြောလိုက်တယ်။သူပြောတဲ့ဂျိုဆိုတာမြေပုံပေါ်မှာမပါတဲ့နေရာတစ်ခုဖြစ်ပြီးတဖြည်းဖြည်းတိလာတာကအဲ့ဒီဂျိုဟာ River ဆိုတဲ့ထူးဆန်းတဲ့ကောင်မလေးကိုစားဖြစ်စေခဲ့တဲ့မူလဘူမိနဲ့တန်နေရာလို့အဖြေထွက်လာခဲ့ပါတယ်။ဒီချိန်မှာအပြင်ဘက်မှာတော့သူတို့မိတ်ဆွေတွေကို Oliver တို့အုပ်စုကတတ်ဖြတ်လိုက်တာကြောင့် Melcon လည်းစိတ်ဆိုးသွားတယ်။ဆက်ချင်း Oliver စီဖုန်းကောက်ဆက်လိုက်ပြီးဒီကိစ္စကြောင့်ငါတို့အဖွဲ့နှစ်ဖွဲ့ကြားမှာဆစ်ဖြစ်ပြီလို့ကြေညာလိုက်တယ်။ဒီနောက်မှာတော့ Melcon ကအဲ့ဒီ Marina Joe ကိုအခုသွားကြမယ်လို့ပြောလိုက်ပါတယ်။အခုလက်ရှိရောက်နေတဲ့ဂျိုနားမှာဝဲနေတဲ့ရန်သူရင်တွေအကြမ်းမှာဘာတမ်းမှမထွက်အောင်မောင်းနှင်ခဲ့ပြီးနောက်ဆုံးမှာတော့ Marina Joe ကိုရောက်လာခဲ့တယ်။အဲ့ဒီဂျိုဘက်မှာတက်ရှိတွေနေထိုင်လို့ရကြအောင်အမှတ်သားတွေတွေးခဲ့ပေမဲ့တကယ်စိုက်ကက်သွားချိန်မှာဘာလူသားမှမရှိတော့ပါဘူး။လမ်းဘေးမှာတင်ဆုံနေတဲ့အလောင်းတွေကိုစစ်ကြည့်တော့လေတဘာဝအတိုင်းတင်ဆုံနေကြတာကိုသာတွေ့ခဲ့ပြီးတစ်ဖွဲ့လုံးရှေ့ဆက်တူခဲ့ကြတယ်။
နောက်မှာရုပ်သံ message တစ်ခုပေါ်လာခဲ့ပါတယ်။ဗီဒီယိုထဲကအမျိုးသမီးကသူတို့သိပံပညာရှင်တွေကကြောက်စိတ်ကိုဖယ်ရှားပေးတဲ့ဓာတ်ငွေတစ်မျိုးကိုစမ်းသပ်ခဲ့ကြောင်းစမ်းသပ်မှုမှာလူပေါင်းတန်း30ကျော်လောက်ဟာထင်မှားလောက်အောင်အမိန့်နာခံသွားကြကြောင်းပထမတော့အကုန်အစင်ပြင်းနေပြီမယ်။တဖြည်းဖြည်းနဲ့ဆေးရဲဘေးထွက်ဆိုးကြောင်းလူတွေကနေ့စဉ်အလုပ်တွေနားလိုက်ပြီးအကုန်သေဆုံးသွားတဲ့အကြောင်းမသိပဲကြံနေခဲ့သူတွေကတော့စံကျင်ဘက်ပုံစံတွေဖြစ်ပြီးတော့ဒေါသတကြီးဖြစ်သွားကလူသားတွေပြန်စားကုန်တဲ့အကြောင်းကိုပြောပြခဲ့တယ်။မဲလ်ကွန်ကဒီဘီယိုဖိုင်ကအရေးကြီးတယ်လို့ယူဆလိုက်ပြီးတော့အိုလီဗာတို့အစိုးရလျှက်ဝှက်ထားတဲ့ဒီအကြောင်းတွေကိုတီဗီကအကုန်လုံးသိအောင်ထုတ်လွှင့်ဖို့ဆုံးဖြတ်လိုက်ပါတယ်။တစ်ဖွဲ့လုံးဒီနေရာမှာဘလို့မှဆက်နေလို့မရတော့ဘူးဆိုတာသိတာနဲ့ထွက်လာခဲ့ချိန်မှာအပြင်မှာအိုလီဗာရဲ့စစ်တပ်ကြီးကရောက်နေခဲ့ပါပြီ။ကပတင်တို့အုပ်စုလည်းဘလို့မှရှောင်လွှဲလို့မရတော့တာကြောင့်ရန်သူအာကသယာဉ်တွေနဲ့ဝင်တိုးသွားခဲ့ပြီးရင်ဆိုင်ရပါတော့တယ်။ရေမောင်းရဲ့ကျွမ်းကျင်မှုကြောင့်သူတို့အကုန်လုံးဘာတရားမှမရပဲထွက်လာခဲ့ပေမဲ့လုတ်ခံသည့်အချိန်မှာအမီပိုင်းကိုလေစာရောင်ကြီးတန်းထိမှန်သွားခဲ့တယ်။နောက်ဆုံးမှာတော့မဲလ်ကွန်တို့တစ်ဖွဲ့လုံးဂျိုတခုပေါ်ကျသွားခဲ့ပြီးသူကတော့အပြစ်မှန်ကိုအားလုံးသိအောင်ဗီဒီယိုကိုထုတ်လွှင့်ဖို့ဆက်ကိုလိုက်ရှာခဲ့ပါတယ်။အဲဒီဂျိုထဲမှာလည်းလူတွေအကုန်သေဆုံးကုန်ခဲ့ကြပြီးဆက်တွေကိုလည်းဖျက်ဆီးထားတာဖြစ်လို့ဗီဒီယိုလွှင့်ဖို့ဆိုတာမဖြစ်နိုင်တော့ပါဘူး။ဒီချိန်မှာမဲလ်ကွန်တို့ကိုဒီနေရာကအများဆုံးထွက်သွားကြဖို့အယုံမကနေသတိပေးတဲ့အတန်ကိုကြားလိုက်ပါတယ်။ဒီတန်ကိုအိုလီဗာလည်းကြားလိုက်ပြီးတော့ဆင်းလာချိန်မှာနှစ်ယောက်စလုံးမျက်နှာချင်းဆိုင်တွေ့ခဲ့ကြတယ်။တကယ်တော့ဒီစမ်းသပ်ချက်အကြောင်းကိုအိုလီဗာကလုံးဝမသိပဲမဲလ်ကွန်တို့ကတပုံတကံတွေလို့ပဲထင်နေခဲ့တာပါ။မဲလ်ကွန်ကဗီဒီယိုဖိုင်ထဲကအကြောင်းတွေပြောပြပေမဲ့အိုလီဗာကမယုံကြည်ခဲ့တယ်လို့သူတို့ကိုဦးဆောင်နေတဲ့ခေါင်းဆောင်တွေကလည်းဒီအကြောင်းကိုလျှို့ဝှက်ထားမယ်လို့မထင်ကြောင်းပြောလိုက်တယ်။မဲလ်ကွန်လည်းအများကြီးရှင်းပြမနေတော့ပဲအိုလီဗာကိုမေးမျောသွားအောင်တွေ့ခဲ့ပြီးတော့အောက်ကိုပြင်းစင်ခဲ့တယ်။ဒီချိန်မှာဆိုင်မွန်တို့အဖွဲ့လည်းတိုက်ပွဲရင်ဆိုင်နေရပြီးနောက်ဆုံးမှာတော့အကိုဆိုင်မွန်ကကြီးထီသွားခဲ့ပါတယ်။ဒီချိန်ကျမှ River လဲသူတယောက်တည်းကြံတာအကုန်လုံးကိုဆက်လုပ်ရတော့မယ်ဆိုတာနားလည်သွားပြီးတော့အသက်မဲ့နေတဲ့သူ့အကိုကိုနှုတ်ဆက်လိုက်ပါတယ်။မဲကွန်ဘက်မှလည်း Oliver ကနောက်ကနေလိုက်တိုက်ခိုက်နေပြီးနောက်ဆုံးမှာတော့မဲကွန်ကတစ်ချိန်လုံးဂျိုကြွနေတဲ့ Oliver ကိုအပြက်ရှင်းထုတ်လိုက်တော့တယ်။နောက်ဆုံးမှာတော့မဲကွန်ကရုပ်တံထုတ်လွှင့်လို့ရမယ့်ဆက်အကောင်းစားတစ်ခုကိုရှာတွေ့ခဲ့ပြီးတော့လူတွေအကုန်လုံးကိုအစိုးရကလိမ့်လဲပြီးလှုပ်ထားတာတွေလူသက်ထားတာတွေဝါဒဖြန့်ချီထားတာတွေကိုဖြေရှင်းဖို့ကြိုးစားတော့တယ်။နောက်ဆုံးအချိန်ရောက်နေပြီဖြစ်တဲ့အိုလီဗာကိုလည်းလူတွေဘာလို့တေဆုံသွားခဲ့တယ်လဲဆိုတာနဲ့မိစ္ဆာတချို့ပေါ်လာတယ်လဲဆိုတာကိုတသက်တည်းနဲ့တကွရှင်းပြလိုက်တယ်။တစ်ဖက်မှာရေဗာကအိုလီဗာရဲ့စစ်တပ်ကိုတယောက်တည်းခံချနေခဲ့ပြီးနောက်ဆုံးတော့မဲကွန်မှာစစ်ကူရောက်သွားခဲ့တယ်။ရုပ်တရက်တကားဖွင့်လိုက်ချိန်မှာရေဗာနောက်မှာတပ်ကူတွေရောက်လာနေခဲ့ပါပြီ။ဒီလူတွေအကုန်လုံးကိုရေဗာကတယောက်တည်းတိုက်မယ်ဆိုရင်လည်း ready ဖြစ်နေတာကြောင့်တိုက်ဖို့ပြင်နေချိန်မှာပဲအိုလီဗာကမတိုက်နဲ့တော့လွတ်ပေးလိုက်လို့အတိတရားရစွာနဲ့ပြောလိုက်ပါတယ်။တို့နဲ့နောက်ဆုံးမှာတော့သူတို့ဖွယ်လုံး꽌လုံးသူတွေကိုကောင်းကောင်းနှုတ်ဆက်ခဲ့ပြီးအရင်လိုဘဝမျိုးကိုပြန်ရောက်သွားပါတော့တယ်။အတိတရားရသွားရှာတဲ့အိုလီဗာလည်းမဲကွန်နဲ့ချစ်ကြည်ရေးရသွားခဲ့ပြီးသူ့ကိုစကားတစ်ခုပြောခဲ့တယ်။အဲဒါကတော့အမှန်တရားကိုထုတ်ပြောပေမဲ့အထက်ကောင်စီကလူကြီးတွေကမင်းကိုငြင်းငြင်းချမ်းချမ်းနေခွင့်ပေးမယ်မထင်နဲ့ဆိုတာပါပဲ။နောက်ဆုံးမှာမဲကွန်တို့တစ်ဖွယ်လုံးဟာလူကြီးတွေတစ်လျှောက်လုံးလိန်လဲထားတဲ့အမှုကြီးကိုဖော်ထုတ်နိုင်ခဲ့လို့ကြေညာခဲ့ကြပြီးရေဗာနဲ့သူ့တစ်ဖွယ်လုံးတင်ဆောင်သွားကနောက်ထပ်ဂျိုတစ်ခုစီကိုခီးဆက်သွားဖို့ပြင်ဆင်လိုက်ပါတော့တယ်။နားဆင်မိမှုတို့ကျေးဇူးတင်ရှိပါတယ်ခင်ဗျာ။